ော့ဒီအချက်ဖွဲ့လေးညင်းပေါ့နော်ဒါလေးပြီးဟာနှစ်ရက်ပဲရှိသေးနေပြီးတော့မှအပြီးသက်ပြီးဟာအခုဒါပြန်လာပြီးတော့အဲနှစ်လပေါ့နော် CV နှစ်လနားမယ်နှစ်လနားပြီးမှ CV ပဲပြန်ဆဲမယ်အခုကတော့ရွှေရှင်ကားကြီးပေါ့နော်အဲ့ဒါကိုပြင်ဆင်နေပါတယ်ဟုတ်ဟာပြောမနေနဲ့ဒီကားလေမဟေတီတက်လည်းအမှတ်တရများမယ်နောက်ပြီးတော့သနာခုရိုက်ခဲ့တဲ့ CV သုံးလွဲလုံးမှလည်းအမှတ်တရအများဆုံးကားလို့ပြောလို့ရတယ်ခရီးရအများကြီးသွားတယ်နေရာဒေသတွေအများကြီးသွားနောက်ပြီးတော့လေပတ်စုံစံပြလိုရတဲ့လုပ်တွေလည်းအများကြီးရှိရယ်ဟိုမရရဲလို့ကြောက်ပြီးငိုရယူရတာလည်းရှိရယ်ဒါပေမဲ့ဒီကားလေးကလေဟို romance drama လေးဆိုတော့ပရိသတ်ကကြည့်ရင်ဟိုမင်းသားမင်းသမီးနှစ်ယောက်ရယ် romance scene လေးလည်းကြည့်ရမယ်ပင်းနီယာ scene လေးဆိုအရန်လှတာဟိုတကယ်ရှုခင်းနေပေါ့အေးချမ်းချမ်းရာသီမှာလို romantic scene လေးအိပ်ထားလေးဆိုလည်းအရန်လှတယ်ဟိုပရိသတ်ကြည့်ရတဲ့အခါမှာပေါ့နော်အချစ်နောက်ပြီးတော့ဒီ drama အပိုင်းပါတယ်အဲ့လိုမျိုးလေးဆိုဟိုရိုးပြီးဤွားမဲ့ကားမျိုးမဟုတ်ဘူးအပိုင်း40ပေါ့နော်ဒါပရိသတ်ထက်ပြီးတော့ကြည့်ရမယ်ကားကောင်းတစ်ခုလိုပဲပြောလဲမှာဟုတ်အမ်တို့တော့ဒီခေါက်ကလည်းချစ်ဖို့ကောင်းတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲတော်တော်လက်လက်မင်းကလေးအဲ့လိုမျိုးအလှပအရန်ကြိုက်တယ်လှလှပပလေးပေါ့နော်အဲ့လိုမျိုးလေးနဲ့တွေ့ရမှာပါဟုတ်ပြောမနေနဲ့သူကအဓိကလေးဟိုဒီသူတို့အခုရိုက်တဲ့ director time back က director ပေါ့နော် time back director ဆိုတော့သူကအဲဘယ်လိုပြောမလဲအတကယ်အစ်စ်အမှန်လိုချင်တယ်ဟိုအမုံမတိရိုက်ထားတဲ့ director ပေါ့နော်သူကအခုပြန်ရိုက်တာနိုင်တာဆိုတော့ဟိုအဓိကလေးငါတို့နိုင်ငံခြားသားနဲ့လှုပ်တွဲလောက်ရတဲ့အခါမှာအဲကိုနိုင်ငံပေါ့နော်အဓိကဟိုအလုပ်တွေလုပ်တာကိုယ်နိုင်ငံကိုပဲအရင်ဆုံးစကြည့်ရဲ။အော်ငါတို့ဒီမြန်မာနိုင်ငံသားတွေမြန်မာပြည်သူတွေနဲ့လှုပ်လှုပ်ရတဲ့အခါမှာငါတို့ဘယ်လိုအလုပ်လုပ်ခဲ့ရလဲဆိုတဲ့ဟာကိုလေးစဉ်းစားရဲ။ကိုယ်အစ်စင်မပြေနေတာလေ။ချိန်မှိတ်ပြီးတော့ငါတို့အဲ့လိုပြောလို့မရဘူး။ငါတို့အဲ့လိုသူတို့ရဲ့အမြင်မှာငါတို့အဲ့လိုဖြစ်လို့မရဘူးဆိုတဲ့အမြင်နဲ့တစ်ခွက်လုံးကအရင်စူးစမ်း။ကိုကျော်ထက်ဆိုပေါ့နော်။နောက်ပြီးတော့အနောက်ကပါတဲ့လူတွေဒီ style တွေ makeup တွေအစားလေးအရင်တင်းဝရှိရှိနဲ့လှုပ်ရပါဆိုတော့သူတို့နဲ့လှုပ်ရတယ်လေ။သူတို့မကြိုက်ပဲဖြစ်မလားပါ။အဓိကတော့ကိုရီကိုစိတ်မပြည့်စင်တာပေါ့နော်။မြန်မာဆိုတဲ့ကောင်လည်းကိုရီထောက်နေတာပေါ့။ဖြစ်မှာဆိုလည်းလိုပဲအမြန်မာတစ်ဝက်ထိုင်းတစ်ဝက်အလုပ်ကွေးနေကြဆိုတော့အမြင်နဲ့ကိုရီးယားဟိုအလက်ဖြစ်နေတော့ဟိုအချိန်ဆိုလည်းတိတ်လို့မြန်မာမိတ်ကပ်ပြင်ပြီးရတယ်ရိုက်မယ်ရိုက်မယ်ရိုက်မယ် stand by stand by ready အဲ့လိုမျိုးပေါ့နော်အချိန်ဆိုလည်းအမြင်နဲ့ right time လောက်ကြတယ်ကြိုပြီးတော့ဆောင်းရတယ်ကြိုပြီးတော့လောက်ရတယ်အဓိကသူတို့ကလည်းလေအရင်လှုပ်လို့လို့ကောင်းနေပေါ့နော်အလုပ်ပေါ်မှာအရင်သူတို့ကဟိုစေတနာပါတယ်ဖြစ်ချင်စောတွေလည်းသူတို့အရင်များတယ်အဲပထမဆိုကိုရီးယားနားလည်မှုလို့ရလေသူတို့ကဖြစ်ချင်စောကိုရီးယားငါတို့ lesson ပေးနေရလားဟာလဲပေါ့နော်စဉ်းစားနောက်မှကျတော့မဟုတ်ကိုရီးယားတို့မြင်လားတို့ကဒီကားကိုအရင်ဖြစ်ချင်တယ်လို့ညာကိုရီးယားကနောက်ကနေလိုက်တော့တာတို့ကဒီကိုသွားမယ်ဆိုလို့ညီမဆိုလေအခုပေါင်းလာမှဆိုလေမစီးရဘူးလေရေစီးရလဲအရင်တန်ရိုက်တော့ဆိုလေမြေကြီးပေါက်ပေါက်ပေါက်ကြချိန်ပြီးတော့လေအဲ့လိုမျိုးရိုက်ရပါတော့အများကြီးလူတွေဆိုလေဟာဟိုစိတ်ပင်ပန်းလူပင်ပန်းပေါ့နော်ဒီကားလေးကတကယ်မဟေတီတဲ့အစပေါင်းများစွာစိတ်ပင်ပန်းလူပင်ငယ်နဲ့ရိုက်ခဲ့ရတဲ့ကားလေးတကားပါလေ။အဓိကတော့ဒီကားကကိုကျော့ကိုပို့ပြီးတော့အဲငါးတော့နေတယ်ပို့ပြီးတော့မျှော်လေးနေမှာသူ့ရဲ့ပထမဆုံးနှစ်ကိုခွဲကားလေးပေါ့နော်။ဟိုဘယ်လိုပြောမလဲ CV လောကမှာလည်းနှစ်ကိုခွဲဆိုတာမရှိသေးဘူး။ငါတို့နေနဲ့သူ့ရဲ့နှစ်ကိုခွဲအချိန်ကြီးလေးအရင်ပင်ပန်းနေသူကိုယ်တိုင်လည်းအရင်ပင်ပန်းသလိုကိုရီးယားလေးလေးသူ့ကိုကြည့်ပြောလေပင်ပန်းလိုက်တာပင်ပန်းလိုက်တာအဲ့လိုတော့ဟိုရုပ်ရှင်ကားကြီးဆိုတော့တလားလောက်နဲ့ပြီးရလေ။ CV ကျ6လလောက်သူ့မှာတစုံလဲလိုက်တစုံပြင်လဲလိုက်တစုံလဲတစုံပြင်လဲဆိုတော့သူအရင်တန်းခဲ့ပါတယ်သူတော့အရင်ကိုမျှော်လင့်ပေးပါတယ်ဟုတ်ဒီကားလေးကဆယ်လာပိုင်း17လပိုင်းပေါ့နော်အဲ့လောက်ကတော့တက်မှာပါညီမတို့ကြားဟာတော့ဆယ်လာပိုင်းလောက်တက်မယ်ပေါ့နော်ဒီနေ့ဆိုရင်ဒါဒီယိုမလာခင်ညီမတို့ပိုစတာတွေရိုက်နေပြီ MTV တွေရိုက်နေပြီအကုန်လုံးပြင်ပြီးစပြီးပြင်ဆင်နေပါပြီတက်ဖို့ဟုတ်အဲချစ်ပြီးတော့အားပေးရပြည့်တဲ့တွေအားလုံးအနေနဲ့ကျေးဇူးတင်ပါတယ်နောက်ထပ်လည်းအများကြီးအားပေးနိုင်ပါစေလို့ဒီမှာဆုမွန်ပါတော့ပါတယ်